ပြည်သက်များလုံးမင်္ဂလာပါရှင်အခုတက်ဆက်ပြီးတော့မဲ့သတင်းကြောင်းရလေးကတော့ကမ္ဘာကျော်ကေပေါ့အဖွဲ့တစ်ခုဖြစ်တဲ့ဘလက်ပင့်ရဲ့ဖြောပြပွဲကိုရှေ့ဆုံးကနေ စမိုင်းနိုမီတာစုကတော့ကမ္ဘာကောင်ဆုံးပစ္စည်းတွေနဲ့ဘရန်ဒ်အဝတ်အစားတွေကိုသာဝတ်ဆင်လေးရှိပြီးအိမ်မှာမွေးထားတဲ့ခွေးလေးကိုတော့LV တေးဟောင်းစမိုင်းနိုမီတာစုကကမ္ဘာကျော်ကေပေါ့အဖွဲ့တစ်ခုဖြစ်တဲ့ဘလက်ပင့်အဖွဲ့ရဲ့ဖြောပြပွဲကိုရှေ့ဆုံးကနေ VIP အနေနဲ့ကြည့်ရှုခဲ့တဲ့ပုံရိပ်လေးတွေကိုသူတို့ရဲ့ Instagram မှာတင်ပေးလာခဲ့တာဖြစ်ပါတယ်။ကမ္ဘာကျော်ကေပေါ့အဖွဲ့ဖြစ်တဲ့ဘလက်ပင့်ကတော့ရှင်လေးခေလူငယ်တွေချာမှာရေပန်းစားဆောင်အဖွဲ့တစ်ဖွဲ့ဖြစ်ပြီးလူငယ်တွေအနေနဲ့ကိုယ်တိုင်ကိုယ်ကျရှုပ်ပွဲသွားကြည့်နိုင်ဖို့ဆိုတာကတော့မလွယ်ကူတဲ့အခြေအနေလေးဖြစ်ပါတယ်။